မီဇီမာတက်ဗီယူစင်နီကိုဝါရှင်တီစီမြို့တော်ကနေရိုက်ကူးတင်ဆက်ပေးနေပါတယ်ခုတစ်ခါမှာတော့နိုင်ငံတကာသတင်းဆောင်မတစ်ပုဒ်ကိုဆက်ပြီးတော့တင်ပြပေးကြပါတယ်စီဗီယန်နိုင်ငံစစ်ပွဲအတွင်းကျင်းပရတဲ့အခြေအနေအဖြစ်အပျက်တွေကိုထင်ဟပ်ဖော်ပြထားတဲ့ပကြီးတွေကို transition ကူပြောင်းခြင်းလို့နာမည်ပေးထားတဲ့ပကြီးပြပွဲမှာပြသထားပါတယ်။ပကြီးနုပညာရှင်85ယောက်ရဲ့ပကြီးကားတွေကိုစူးစီးပြသထားတဲ့အထက်မှာစေဝါကျွမ်းကျင်အလုပ်လုပ်ကိုင်သူဒီယလတာဟင်းရဲ့ပကြီးကားတွေလည်းပါဝင်ပါတယ်။ Holmes Mugan အသက်25နှစ်အရွယ်ဒီယလဟာပကြီးဝါဒနာပါသူဖြစ်ပေမဲ့လွန်ခဲ့တဲ့နှစ်နှစ်လုံးစိတ်ခံစားမှုပြင်းထန်လို့နဲ့အတွေ့ပကြီးမဆွဲနိုင်ခဲ့ပါဘူး။သူချစ်တဲ့သူ့ရဲ့ဖခင်စီကနေဒီပကြီးပညာကိုသူကလေ့လာခဲ့တာပါ။၂၀၁၃ခုနှစ်မှာသူ့ရဲ့ဖခင်ပြန်ပြီးဆွဲခံခဲ့ရပြီးတော့အဲ့ဒီနောက်ပိုင်းသတင်းအစအနလုံးဝပျောက်ဆုံးခဲ့ပါလေ။ Kind trifi in samalame. Wow, for the same too.ကျမဖေရဲ့ရုပ်ကိုမေ့သွားမှဆိုတော့သူ့ရဲ့ပုံသူဆွဲထားပါလေ။ကျမချစ်တဲ့အဖေရဲ့ရုပ်ကိုစိတ်ထဲမှာပုံပြန်ဖော်ရတာအင်မတန်ခက်ခဲပါလေ။ပကြီးဆွဲတဲ့ဆိုတာကကျမတို့နှစ်ယောက်လုံးရဲ့ဝါသနာပါ။ကျမအတွက်ပကြီးဆက်ဆွဲဖို့ခက်ခဲပါလေ။ကျမရဲ့စိတ်ခံစားချက်တွေကိုမထုတ်ဖော်နိုင်လို့ပကြီးမဆွဲဖြစ်တာနှစ်နှစ်ရှိသွားပါပြီ။ပကြီးဆွဲနိုင်အောင်စိတ်ခွန်အားပေးနိုင်စွမ်းမရှိတော့တဲ့နောက်ပိုင်းမှာလုံးဝမဆွဲဖြစ်တော့ပါဘူး။ပြောက်ဆုံးသွားတဲ့သူရဲ့ဖခင်ကြောင့်စိတ်ထိခိုက်လွန်းလို့ပကြီးမဆွေးနိုင်ဖြစ်ရကနေဒီပကြီးပြပွဲကြောင့်အခုသူခွန်အားတွေပြန်ပြီးတော့ရခဲ့တယ်လို့ပြောပါတယ်။ نحن بهذا بهي الاعمال كنا حابين نعبر عن အနုပညာကနေတဆင့်စစ်ပွဲပေါ်မှာကျမတို့ရဲ့ခံစားချက်တွေကိုထုတ်ဖော်ပြနိုင်ပါလေ။စစ်ပွဲဆိုတာကပြောရလွယ်တဲ့အကြောင်းအရာမဟုတ်ပါဘူး။ကျမတို့ကြုံခဲ့ရတဲ့ကြမ်းတမ်းတဲ့အတွေ့အကြုံတွေစိတ်ခံစားချက်တွေကထုတ်ပြောရတာခက်ပါလေ။စစ်ပွဲအတွင်းမှာကျမကြုံရတဲ့ခက်စားချက်ကိုဒါပထမဆုံးအချိန်ထုတ်ဖော်ပြလိုက်တာဖြစ်ပါလေ။ပကြီးကားတွေကတဆင့်စိတ်ခံစားချက်နဲ့စိတ်ဒဏ်ရာတွေကိုကုစားနေရတယ်လို့ပကြီးအမှုပညာရှင်တွေကဆိုပါလေ။ الرسم او الفن بشكل عام بس انا بالنسبه لحياتي منعكس جماعه တော့ပကြီးဆွဲတာဟာကျမဘဝပုံရိပ်ကိုထင်ဟတ်တယ်လို့ပါပဲ။ပရင်ပေါက်ကနေမျှော်ကြည့်ရင်တွေ့ရတဲ့ကြည်လင်တဲ့ကောင်းကင်စီခေါ်သွားတယ်လို့ပါပဲ။အမောင်ခန်းထဲမှာနေရရင်တောင်မှပရင်ပေါက်ကနေကဘာကြီးကိုလှမ်းကြည့်လို့ရပါတယ်။ကျမဘဝရဲ့ခက်ခဲတဲ့အချိန်တွေမှာပကြီးဆွဲတာကကျမအတွက်ထွက်ပေါက်ဖြစ်ခဲ့ပါတယ်။ကျမဆွဲထားတဲ့ပကြီးကိုဘယ်သူမှမတွေ့ရင်တောင်ပကြီးဆွဲတာကနေတဆင့်ကျမစိတ်ဖြစ်နိုင်ပါတယ်။စိတ်ပိုင်းဆိုင်ရာအတွက်အထောက်ကူဖြစ်ခဲ့ပါတယ်။ Syria နိုင်ငံ Holmes မြို့ကဒီပကြီးပြပွဲကိုနေ့စဉ်လာကြည့်သူတွေများစေပဲလို့ပွဲစီစဉ်သူ Kamel Award ကပြောပါတယ်။ اليوم الاول يمكن وصلنا بين 1500ပကြီးပြပွဲဖွင့်ပွဲနေ့မှာလူရောက်1500 2000လောက်လာကြည့်ပါတယ်။နောက်ရက်ဒီမှာတရက်ကိုလူရောက်900 600လောက်လာကြည့်ကြပါတယ်။ပြပွဲဖွင့်ထားတဲ့ချိန်မှာလာကြည့်သူတွေရှိမြဲပါ။ဒီပြပွဲဖြစ်မြောက်အောင်လို့ကျွန်တော်တို့ဘယ်လိုစီစဉ်ခဲ့လဲဆိုတာကိုသိချင်လို့လာကြည့်တဲ့လူသစ်တွေကိုနေတိုင်းကိုတွေ့နေရပါတယ်။စစ်ပွဲကြောင့်ဖျက်ဆီးရတဲ့ခက်ခဲတဲ့ဘဝအခြေအနေတွေကိုပကြီးအမှုပညာကနေတဆင့်ကုစားတဲ့ပြပွဲလေးဖြစ်ပါရဲ့ရှင်။